ပါရှင်ဒေးလီစကွတ်ချန်နယ်ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ခံပတ်ရဲစခန်းကိုတော်လည်ရေးတပ်ဖွဲ့များတင်ထားစစ်ကောင်စီတကတိုက်လေရင်ဖြစ်ပုံကျဲတဲ့သတင်းနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါရှင်စကိုင်းတိုင်းတမုံမြို့နယ်ခံပတ်မြို့ရဲစခန်းကိုတော်လည်ရေးတမျာကယနေ့ကောင်စီတကလေးချောင်းမှာပုံကျဲတိုက်ခိုက်နေကြောင်းသိရသည်ခံပတ်မြို့တွင်ယနေ့နံနက်ပိုင်းကပြစ်ခတ်မှုများဖြစ်ပေါ်နေပြီးရဲစခန်းအားသိမ်းပိုက်ပြီးဖြစ်ကစစ်ကောင်စီတစခန်းများအားထပ်မံသိမ်းနိုင်ရန်စူးစမ်းနေသည်ဟုတော်လည်ရေးတပ်ဖွဲ့များထံကသိရသည်ထို့ကြောင့်စစ်ကောင်စီတကခံပတ်မြို့အားယမန်နေ့ည9:00နာရီတွင်တိုက်လေရင်ဖြင့်ဘုံဒီငလုံးကျဲချတိုက်ခိုက်ခဲ့ပြီးနိုဝင်ဘာလ4ရက်နေ့နံနက်
ตีบ้องมิวเน่ตรงเส้นเจียวชีตรงเส้นโบโบจีนันแนนเวนตีบ้องเน่จางเมตเตย์มีตาสุ่มยากาเสียดันยาวเสตีมยาเพ่เกี้ยเอ็ดเว่เปรูเยรยาชีสุดามุ่งยาพิวลงในจางเจียมพิธีหูแต่ด้วยตระเยมีแทงอาตียาดีและชีพิวปานในดีเชนมยาในสกายดันตะเพื่อนารีสิกาวสีตะกายาชีเตซองปีแต่ยังอะไรตะเพื่ออะไรและเนชาเนียงแคมุ่งยาเตซองมุ่งยาพิเนดีเอ็ดเว่ยคู่แก่ตุโบโบจีนันแนนเวเพื่อทูสุดามุ่งยาพิวลงในจางเจียมพิธีหูสุดีเอาตัวว่าละเนสกูยันในกระเดก
ဒီတော့ကံပြည်သူတို့ကအဟောရီတိုင်းကိုပြောသည်အဆိုပါပွဲထိုးစုတောင်းစာရွက်များတွင်ခမရ၅၀၂တရင်ခမရ၅၀၃တရင်မှုနှင့်အရာရှိအရာကဲ အကျက်စစ်တီနောက်တန်းမိသားစုဝင်များကိုခိုင်၄၅တရင်စသည်ကြောင့်တမိသားစုဝင်များကလာရောက်ပွဲထိုးစုတောင်းမှုများပြုလုပ်လျက်ရှိကြောင်းသိရသည် ထို့သောစုတောင်းရရရချေမှုများပြုလုပ်နေတော်လဲအော်တိုဘာလ28ရက်နေ့ကစပြီးရှမ်းမြောင်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေကြတဲ့ကစစ်ကောင်စီတပ်သားများကတရင်လိုက်သိဆုံးမှုများနဲ့ညီနောင်မဟာမိတ်အဖွဲ့ထံလက်နက်ချအညံ့ခံမှုများဖြစ်ပွားလျက်ရှိကြောင်းထုတ်ပြန်ချက်များအရသိရသည် ဆက်လက်ပြီးအချိန်ကောင်းအခါကောင်းမှာပြည်သူရှင်ဝင်နဲ့ပြန်လာပါဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ် ရှမ်းမြောက်ကမဟာမိတ်တပ်ဖွဲ့တွေရဲ့2020ဆစ်စဉ်ရေးရရလက်ကစစ်အုပ်စုအတွက်ကြီးမားတဲ့အကြောင်းတရားဆိုတဲ့သတင်းစကားတွေပေးနိုင်ခြင်းနဲ့အတူတပ်တွေမှာစဉ်စားတွေ့ဝေဆရာအချက်တွေလည်းဖြစ်ပေါ်စေခဲ့တာပါဒါကတော့စစ်ကောင်စီလက်အောက်ကနေအစုလိုက်အပြုံလိုက်တပ်တွင်းကနေဆုတ်ခွာလာတဲ့အခြေအနေပဲဖြစ်ပါတယ်လက်ရှိရှမ်းမြောက်တပ်ဖွဲ့မှာစစ်ကောင်စီလက်အောက်ခံဒုတက်ရေးမှုကစလို့စစ
ကျောင်းရောင်းကိုတင်ဆက်ပေးပါမယ်။အမွန်စွာလက်ခံဆောင်ရှောက်ပေးတာစေကူတာပေးရတွေကိုဆိုရှယ်မီဒီယာတွေမှာမြင်တွေ့ကြရမှာဖြစ်ပါတယ်။ဒီလိုအခြေအနေမှာရှမ်းမြောင်ရဲ့တချိန်ကစစ်ကောင်စီလောက်ခံပြည်သူစစ်တွေကအလုံးရင်းနဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေထံခိုးလုံဝင်ရောက်လာခြင်းဖြစ်ပါတယ်။တဆက်ထဲမှာပဲပြည်သူစစ်အဖွဲ့တွေကိုစနစ်တကျပြန်လည်ဖွဲ့စည်းပေးနိုင်ကြတာကြောင့်မြို
ဒီလိုတင်းယူရရှိခဲ့ပြီးလက်နက်ခဲရန်အမြောက်များကိုပါရရှိခဲ့ခြင်းဖြစ်ပါတယ်။ဒီလိုတင်းယူရရှိမှုတွေကနေစစ်တုံးမဲ့အမြောက်များကိုဖမ်းဆီးနိုင်ခဲ့ပြီးတချို့သောခိုလုံကူးပြောင်းလာတဲ့စစ်ကောင်စီတပ်သားတွေကိုစုချင်းဝေချင်းမြင်ပြီးပေးလို့ရဖို့ပြန်လဲပို့ဆောင်ပေးခဲ့တဲ့အထိဆောင်ရွက်ပေးခဲ့ကြတာဖြစ်ပါတယ်။ဒါဟာကုလသမဂ္ဂကထုတ်ပြန်တဲ့နိုင်ငံတကာစစ်တုံးမဲ့ဥပဒေ
ဒီနေ့ကတော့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 
เดี๋ยวลิซ่าต้องการจะทำลิซ่าจะอุกาเลยนี่น้ำหามไม่ต้องเบื่อสิและเนชาบีอันเลี้ยงวันลาเกลาริโกยังยืนดูสีนายมาบีที่รู้ได้เพื่อนวีอัดเวนสุไลอพยองไลแบบปังโคลงมุ่งเรียบยาลาลิซ่าของสีมาเอออาโยในลาลิพิโลเซลสุเปกาดีโลเขยันยูเรมเพียลาโบแต่เวนมาวาราพิณารีด้วยสังสีโยนารีเนตเพิ่มมา แต่ยังเอออันเนี่ยเพื่อสิ่งหนึ่งไม่เพียงเอาผู้พิจารณาวิเคราะห์ไปแต่เป็นมาสุยเล่ลูบิโอเซตาริโกเซกังสิกาลาซาทอมบีอาอุบายอันยังวุ่นวายมาทบีราคุยมาบีอาเรเนอาซาชิยาลูอควยเชื่อฟังมูริโกติดจีเนคันซานิอาเรเซกังสิดเทมาอารมณ์ยังเป็นเพียงโคลงดูเรเล่ชินีออกมาการอดีตชาวบ้าน โมโมโซยาลาการอัตการในพินัยปีที่ส่งตัวในเซตาริยาลาซาริโกสั่งเลือดอยู่ในรำมะลองงานเลยยิ่งขาจะมาอีสังชาวมุ่งมั่นชีวะตอนนี้ชีเชเดนเนมิริมาดาวินทันสัญญาลาริโกสิ่งของสิ่งต่างๆที่ดีจีเนคันซานิอาเจนาพิบารีในบางยาสวาเจนเปียชาซามูรินเนยายเนปยาซีนีเรอพยอสีจิโกอคุโรเชย์มา เชิงตาไก่ทั่วกว่านั้นบอกว่าการส่งเชิงแม่พิบารีอาจารย์อคุโรสิ่งของสิบเอ็ดก็จะอยากให้ดูในใจจีมาเรสเสียงยืดเส้นไว้แค่นี้ใจมาอเมียนส่งที่ดูแบบกูโคลงไล่เชิงกันมันก็เนี่ยยืดเชิงมุดอาพิบาร์จังก้าวหน้าพอบยาลายาบารีนอกจากจะสบายตัวแม่ตัวเองก็รอเล่ากันเลยพงไลน์มีอาพิจารณาทับไปแต่ยังไหนยังน้ำมีอาพิจารณาเองแต่ยังเป็นการพิจารณาข้อยุ่ยช่วยพิจารณาเราตั้งมามีอาลุนเนียพิจารณาไปไม่มีในตัวเองก็จะสบายไหม ฉันพี่เนี่ยมีเอาไปเล่ากันเลยโมบายโฟนไลน์มีเอาไปเสียดกับเช่าทับไปแต่ยังไหนยังน้ำมีเอาไปแต่ยังไหนยังเป็นตัวเปลี่ยนลาจายเองแต่ยังอาณาบ้านมีเอาไปเปลี่ยนเลยคอยอยู่ในจอมที่เสียดีเอาตัวบ้านนั้นสักคนเนี่ยเนี่ยมีเอาไปมาไม่ต้องไปกับแต่ท่านนั้นสักคนเสียดสักเดือนปีน่าเล่ากันมีเรื่องสิว่าเล่ากันมีเอาไปเต็มใจเจ้าเดี๋ยวเล่ากันมีเอาชนะเจ้าเล่ากันเรื่องสิบเอ็ดมีเอาพี่ลามีก็สู้ยังเว่ยช่วยเปลี่ยนใจเจ
ยาสานีวิขติอัตตะอเนยเบกินเสยติยงนางแกนปะตุเปลี่ยนลาจายันอติเปจินဖြစ်ကြောင်းသိရှိရသည်လက်ရှိလောက်ကင်မြို့ပေါ်တွင်တိုက်ပွဲများဖြစ်ပွားခြင်းမရှိသေးတော့လဲစစ်ကောင်စီကကြိုတင်၍စစ်ပြင်ဆင်နေကြောင်းလောက်ကင်ဒါစကာကစစ်ကိုလက်နက်ကြီးများပြစ်ခတ်ခြင်းစစ်တပ်တရင်အဝင်အဝနှင့်တပ်ပတ်လဲတွင်မိုင်းများထောင်ခြင်းအဆောက်အအုံအမြင့်များတွင်ကြိုတင်၍နေရာယူထားခြင်းစသည်စစ်ပြင်ဆင်မှုများလုပ်ဆောင်နေ
lo the mamago sit at day and tap when marin call you tajao tishiadi. Little sitri sit on a pathetic hot air relay, paitaro, lo the marigo, the tema caught her, manager musuale miabu, a danger caught her be, the yopele, google mabibu. Siri galeji, Lurigale, penny type work him less or a time sound the other look at all. Lock I knew what young old chain is sore who lock I did up you to Uga Piosudi. A chant of petrol, mobile phone line, yapta down nature, Mulaga, my damn mobile phone line, yashidole, no emma latte, any massage, line yapta down to a job. The open my bin in the internet wifi, line yashin is a pit out. Zeno yazi, net laddy, a dread, a low machine, your mashu, young, a low the mamma. Saw ne ye, jet de la nita, tishiadi, laukai mashie, shweep young, low the mariga, sipweja, a low malo yarabu. Saw ne ye, kake ni jabare. A kangare to regale. A kanga down in Jabari, a lumi yaraja, wing wing machine low, mabina in Jababu. The two do so, Mako jare, mure ma, sanwe miyarabu, maniga, kane layana, jijito, wejaro, canali be pialetare, lurai miyalaipu, sign relay a gong bako mi who shui bian luta, the uga sodi, leshi doing, which ye, the nine new yama, the yoke shuang we dainty baby, the yon nine and beto, say chaya don, and set wemma yama. A piece of young whom Yashija, Yama Sitakale, the Yokshuan way, thank you, Langway Yayu, we jay Chana do Nago, Yahayam Che, Mentally Dongi, Asashi Dinia Miado, Bosang, Bimu Yashini Town, Tishiadi, Apinasimo, Dredges of the Marashi.